water follow a Yamuka is a lamp on it. And yes, what I call you got to me as well who got a move. Yes, I look at them, Naka Momo. As I have an nato, Mimi that Mimi did it. Put it up one. To Yetana, Patana movie. To Yam Wedding, one wedding movie. Who Mimi that Mimi did it. You won't go now to the Kina to the low, you go to a Yago to get Ronida, Tamushida. Put it no, but then you know Yala. Manajino Yala. Mojino Yala. Mojin Manajino, attack was say what in it, Lulu Yadi. Pay me to the Manaju Lumia. Put it no. A good Kamia, Amuda by Logo. Go got it. I may be that I go to tell you that. Go to tell you that. You get donate young pizza. A little jacket. Chilo jacket. Yanni, oh, Valley. You didn't tell the guy you are going to be my house. You can't send it. You can say in your lega, Coco Vigno Davalu, go yet, Chicalega, Saline, and Domina Fiore. Matualu, Leia, Mabula. Matuaji, Matualu, no? 3 minutes got changed in Matualu. That's what I desire in the Mindiga, but you got 4 years I am. The Mia Yuga Suda, Changu Miata. Odala. I love just a comment. Finally, a good time in it. Tata than it. Nothing gone and Muda. I don't know about tomorrow, never to do. The man who will have sang a Sazon. Did you love what he did? Yes, you can make there. He the Bobama, who will get up with life. He needed 4 years. Long got it over that now than the address. Bahamas. Odala. My Academy, she would have. The community Academy, she would have. Kasi Kosi Lama West. Lama was even Nabama Babula. That's what Lama will be that of Pudia Lula. Lama machine to go. There's nothing here, Mongolia, Diana Pulia. How do I look up for why you had not seen it a Mogula? Who did the Banega Ballet? China to go for Mogula. And in Yapura, Amaka Lama Melugula. Lunida, machine by it. I would say by him. A baby will have the yard. Hodella. The party of the General. Can a baby may Yamadija. Sing it higher. Talk out the machine Buddha. Who be the machine Buddha. And Lumia will go and Luma, Tanaji will go. Tana, Hodana, Tana, and the Yamabati, Yahodari. Can it do that? Tana, Yaga. The kick up with Zula. The other people in Israel, taking from the garden ladder. I tell you, Mugino, Tamugo, Obraga, saying this video with Aretuga, Master Conet, you began it for Donnet with a Mugla. And then I want you. Sound of that. Now we have been there, we keep it going here. Woman, you know what? The Yoga. But my never one was up. But my name is the Hanga is in the age of the year. But I had a time of the day. And then your middle blue, now see that on the Yamula. The kick up with Zobula. Well, the Yabajaro, she was about doing it. How about the band? Jinella. The bottom with Jin and the name of the name Hamulomio. Ribbon of Willows. Bobula. You didn't go up and be clear to get. Who's the come look at it? And do the Lula. I had to talk about Gobla. I have what you got. The Miago Guadala. Miago Guayana. Young Lubiana. Oh, you know, Pala Bumula. Pala won't do that. You will live over here, and you're not answering, you're not going to let you go. Or me a cow will. They will get on my dream and look at Wait up, water, la Murida water. Wait up, water, eh? Popula. Malay to other. The Lumo who is where you will. We will make you a Japan. Follow with that. A base of everyone in a Pavilion, you to it. We got visa for it. A bit of Balabuda. A Pega Pieta, a Mega Pieta, Payagana of the Daddy. We let your Tali up the Daddy Mabula. 20 years ago, we let that. No other what about Killer. I thought you that the young man with a couple of machines. They could be. Who do you know? You want to do that in the Chile.
သင်္ဘောကြီးတွေသင်္ဘောပင်တွေမပြောပင်နေဆိုင်ကြတာမပြောပင်သင်္ဘောကြီးပဲကြီးမှာပေါ့အုံးမင်းဆိုင်ကြတာဘာကြီးမသိဘူးဘာဖြစ်လို့ကျွန်တော်အပြစ်တွေလုပ်လဲအပြစ်တွေလုပ်တာသင်ပေးလားမိဘတွေသင်ပေးလားဆရာတွေသင်ပေးလားကျောင်းမှာသင်ခဲ့လားအပြစ်လုံးပြီးသင်တဲ့3လနဲ့ဖွင့်တဲ့သင်တဲ့ကျောင်းလည်းမရှိဘူးငွေတွေကတက်လာတယ်ပေါ့ဗျာငွေရပါပါကြာပြီနေ့စဉ်နဲ့ကာယကံဝစီကံမနောကံဆိုတဲ့ဒုစရိုက်လို့ခေါ်တဲ့နေ့စဉ်နဲ့အပြစ်ကိုပြုလုပ်မှုလားအပြစ်ကဘူးတယ်မဟုတ်တော့အခုဖြစ်သွားပြီနော်ဗီဇဖြောက်လို့ရဒါဆိုကျွန်တော်ငွေတွေအပြစ်ပါလားမပါဘူးလားခင်ဗျားတို့မပါဘူးလားလူတိုင်းမပါဘူးလားဗုဒ္ဓဘာသာနဲ့ခရစ်ယာန်နဲ့ဟိန္ဒူနဲ့ဆိုင်လားကိုတီလုံးနဲ့ကလားနဲ့ဆိုင်လားလူဆိုတော့အဲ့လူတွေပဲတောက်တဲ့တွိုင်းငါတို့ကဒုစားတွေနဲ့တော့မဆိုင်ဘူးခုကျော်ခုနကတော့ထိုင်နေတာနည်းနည်းများတယ်အခုတော်ဘက်လောက်ပဲကျိုးသွားပြီဘယ်နေငရောက်သွားတာဘယ်လောက်စိတ်ဝင်စားတော့တရားပဲရင်ငရဲကိုပတ်စုဗီဇာမလို့ပဲသွားမြရတယ်ဒါတော့ပြတ်တယ်အားလည်းအားတော့ဘူးလည်းဟုတ်တယ်နော်ဘယ်လောက်တန်ဖိုးရှိလဲဘိုးဗဒများတို့ကြောက်စိမ့်တို့ကြောက်သွားတူတာတိမ်မောင်းထောင်နဲ့ကြည်ရလာတာအဲ့ဒါကြီးပတ်ပြီးတော့ငရဲသွားမှာဘယ်မှမရှိပဲရက်တောင်နဲ့ထမင်းညံခဲ့ရက်ခါစားပြီးမှလက်မထောင်ပြီးအေးလူပဲနောက်တန်ရအတွက်ရက်တဲ့အေးပြီးစိတ်ချရပြီးသိရင်တန်ရမလဲတော့ဘူးငရဲမကြတော့အဲ့ဘွားဘယ်ဟာဘိုးလို့ချင်းကိုယ်တော့ငါးပြောင်းလိုက်ရတယ်ရှိတဲ့စီးစိမ်တွေလည်းပါမသွားတယ်ဆွေမျိုးတွေလက်လိုက်ပြလာလို့မရဘူးဟုတ်တယ်လားချစ်လာပါရဲ့အမေရဲ့ချစ်လာပါရဲ့မိန်းမရဲ့ချစ်လာပါရဲ့ယောက်ျားရဲ့အမလေးကဝီတော်သားလေးရဲ့သမီးလေးရဲ့တည်သွားတာရေးရည်တွေထွက်ရင်မဲတွေတူတူပဲလိုက်တည်လို့မပုံကိုယူတွေကောင်ပြေးလာတော့အဲ့ဒီဟာတွေရောက်သွားပြေးတော့နော်တင်းငင်ကုန်သွားတယ်ကျင်းတူးတဲ့ကောင်ကတင်းငင်ကုန်ပေါ်တော့ငါလာနဲ့မလာနဲ့အဲ့မလာနဲ့ကောင်လေးရင်သွားတာမလာလို့ရလို့မြေကြီးကလာမြေကြီးပြန်သွားကိုယ့်အိမ်ကိုပြန်သွားငါတို့ခြေရကဝင်းရင်ဖျားစီကလာတာဖျက်တဲ့လို့ခေါ်တယ်ဟုတ်တယ်လားအရာရာကိုသိတဲ့အတွက်အထူးသိခြင်းအထူးသိတဲ့ဉာဏ်ကိုပေးထားတာအပြည့်ကင်းဆိုတာဘုရားပန်ဆင်းထားတာအဲ့တော့စကားနာတော့မိဘစကားနာတော့ဖြစ်မဖြစ်ဘူးလားဆရာသမားစကားနာတော့ဖြစ်ဘူးလားရွာထဲမှာနေတဲ့ဟိုစီကံထုတ်တဲ့ရွာစီကံကျစီကံမရှိဘူးလားအဲ့စီကံချိုးပေါင်းရင်ဖြစ်ဘူးလားလောကမှာရှိတဲ့အပြည့်တွေတော့ချိုးပေါင်းရင်ဖြစ်ရင်အမြင့်ဆုံးဘုရားကအဒီမစားနဲ့စားရင်သိမယ်ပြောတာသွားစားတာလေမကောင်းဆုံးကမန္တကလည်းတည့်ပြားတာလေဟုတ်ဘူးလားမန္တနော်သိကြလားမန္တဆိုတာမမလေဘာသာတရားလေးမန္တမရှိဘူးလားမန္တဆိုတာကောင်းလားဆိုးလားကောင်းတယ်လို့ဆင်လို့ပဲလေခက်တာကတိုးတယ်လို့မန္တဆိုတာမန်ဆိုတာဗာလေမာနမမိုက်တဲ့ကမန်နိုင်တဲ့နဲ့မန်ဆိုတာအတ္တဆိုတာနော်နတ်ဆိုတာတကူရှိတဲ့ပုဂ္ဂိုလ်အတ္တနဲ့ပြေဝတဲ့သူကိုမန်နဲ့လို့ခေါ်တယ်မဟုတ်ဘူးလားငါဆိုတဲ့အတ္တမဟုတ်လားဒီနေ့ငါတွေကထွက်သေးလားငါကမချင်းနဲ့နော်ဆိုတာဘုန်းကြီးတွေအောင်လို့သူ့ကရုံကြီးဘူးချင်းမှာအဲ့ဒါပြောရမဟုတ်ဘူးငါဆိုတာအတ္တကိုမချင်းနဲ့အတ္တကိုစွန့်မှာတမန်မှုတွေအခုအသက်ဘယ်လောက်ရှိလဲမေးတော့မေးသွားပြီကြာပြီဆိုတော့မေးလာပါပြီတန်းကြီးတဲ့ချင်းနဲ့ဆိုတာကိုယ်လည်းတော့ကြောက်ပါပြီနော်ဒီပါပြီဘယ်လိုလုပ်တာပြီးပြီဆိုတော့ကိုပြီးပြီပေါ့တည်ကြည့်လိုက်တော့ဒီနေပြီဒါနဲ့ဒီတဲ့လူတွေနဲ့ဟောဗမာလူဝင်ကြီးတယ်ပါလေအမေတော်ဝင်ဒီကြီးတော့ပြောဖို့ဟုတ်တယ်လားမလေးအသက်ရှင်စီကြည်လို့မိဘတွေကနာမည်မဲ့တယ်မောင်ကချီရတဲ့နှလားနဲ့တည်တယ်လေဟုတ်ဘူးလားနာမည်မဲ့တာမောင်ချမ်းသာတယ်မွေးလိုက်ကြတယ်ပြာလို့ချားစီဟုတ်တယ်နော်အဲ့တော့အရေးကြီးတာဒီနေ့ကျွန်တော်တို့ပြောချင်တယ်ဒီနေ့အခုရှင်းပြနေတာအဓိကနံပါတ်1ကအားလုံးကိုအခြေမြစ်ကိုလှမ်းပြီးမှညောင်မြေတူတော့ပုတ်တယ်ဥပေါ်ဆိုတဲ့မြန်မာစကားလို့ကိုတိမှာပဲတိဖို့လိုတယ်သူများကိုတိဖို့မစင်းသားနဲ့ကိုတိဖို့ရင်စင်းလားငါဘာကောင်းလဲငါဘယ်လိုနေသားမှနေလဲငါဘယ်ကလာလဲငါဘယ်ကိုသွားမလဲတိဖို့မလိုဘူးလားလူဆိုတာဘယ်ကလာတော့လူဘယ်ကစားဖြစ်တယ်လူကပဲဖြစ်မှာပေါ့အဲ့ကွာမလေးဆိုပြင်းနေကျွဲမျိုးကြီးကျွဲမကြီးလို့ခေါ်ပြီးပါတာတယ်ရဲ့မြောင်မျိုးကြီးလို့ဆိုတော့နေရင်ထားအောင်မှာပေါ့မြောက်ကလေလူဖြစ်နေကျွဲနေတော့ရလူဖြစ်လာခင်ဗျားတို့အမေဖေကလူလားတလိမ့်စာအမေဖေကလူလားတလိမ့်စာလားအဘိုးဘွားရဲ့အဖေအဘိုးဘွားကလူလားတလိမ့်စာလားအဲ့လူရဲ့စာလူပဲဖြစ်မှာပေါ့ဘာလုံးမြောက်ကဖြစ်တယ်လို့ဒီမှာဖြစ်တယ်လို့ဟိုကဖြစ်တယ်ပဲချောက်ပြောနေတာလည်းကနော်
这叫没嘛的不都好嘞，路没嘛都不好啦。我没嘛追没嘛好路呀路啦。路那路抽没嘛，看人啥啦？哎，有的小偷来的对小偷嘛，有伢小没记的，没嘛的嘛有小偷记的。哎呀，个听没啥那个的，哎呀，这个男朋友一般那个，那边啥那啥，都来叫不啦，都呢。叫不来，这个人都蛮讲起的，哎呀，说印度的别说嘛，就是跑路的哩，路啦，跑路的，这家啦我，跑路，路啦。อันนี้จะยังงูตัวนั้นผมไม่รู้ตัวยังมาดูกันตัวยังเนาะโอเคไอ้มันนั่นก็เลยเดี๋ยวพยานกันนะประมาณ3 ปีใช่เนี่ยจานนั้นมีมาယောက်ျားကဆိုင်တတိယနဲ့ဒီမှာတစ်သွားတာလေကြောင်းမှာယောက်ျားတွေလည်းသလုံးမရှိဘူးလားမိန်းမတွေမရှိတယ်မိန်းမအကုန်မျိုးပြလိုက်ကြတယ်လို့စီအောင်မျိုးထားလိုက်ကြယောက်ျားကတတိယလို့တစ်သွားတာခန္ဓာကိုယ်ကယူမပေတဲ့ဖွဲ့စည်းပုံကြမြင်ကြည့်တဲ့သုံးပုံပုံလည်းပုံရှိတယ်မြင်ကြည့်ကလာလို့မြင်ကြည့်ကိုပြန်သွားတယ်မဟုတ်ဘူးလားမမှားဘူးလားမှန်တယ်အဲ့ဒီမှန်တရားတွေကိုသိဖို့လိုတယ်လောကမှာလူဖြစ်ရောက်လာတဲ့နိစ္စရာအတိုင်းဝိုင်းဗုဒ္ဓသွေဗုဒ္ဓဇာဝိုင်းခရစ်သွေခရစ်ဇာဝိုင်းမှာနေခဲ့တယ်တက်တည်လည်းကြီးလာပြီနော်စာဖို့ဝေဖို့နဲ့နော်လုံချလဲဒုက္ခရောက်လဲပြောလဲစိတ်ကြီးလဲငိုလဲရီလဲဘဝတတရားထဲမှာလေပြီးမှစိတ်လဲစီဟောခန္ဓာကတော့မြည်လာလို့မြည်သွားပြီခုနအဖြစ်တရားကြောင့်ဝိညာဉ်ကငရဲကြမယ်ဆိုဘယ်လိုဖြစ်မလဲအခုလောကမှာငပုကချင်းချင်းမကြောက်သမုဒ္ဒရာဝန္တရာတွေကျွန်တော်တို့မယုံကြရဘူးလားပင်မန်းလားမပင်မန်းဘူးလားမစင်းရဲဘူးလားသမုဒ္ဒရာဝန္တရာတွေစင်းရဲတယ်ဆိုရင်သမုဒ္ဒရာဝန္တရာကစင်းရဲတယ်ဒုက္ခရောက်တယ်ဆိုကဘာဆက်ဆက်ငရဲပြီးလောင်နေတဲ့နေရာကြောက်သွားရင်မစင်းရဲဘူးလားစင်းရဲလားရောက်ချင်တယ်လားသိကြလားမရောက်ချင်လည်းရောက်မှရောက်ချင်လည်းရောက်မှငရဲပြောရတယ်မလို့ဒါသူမလို့ဘူးပြီးတော့လို့ထောက်ကစားမလို့အမေဖေမကယ်ဘူးချွေလို့မကယ်လို့မရဘူးဘုံကြီးမကယ်ဘူးဒင်းကဘာလို့တဲ့သူမကပွင့်တဲ့ဖရားတွေဘယ်သူမှမကယ်ဘူးယေရှုဖရားတပါးရဲ့ကယ်တယ်ဟာလေလုယာကယ်တယ်ဖရားကိုဖေကိုကယ်တယ်သူကကိုလုံးကကျွန်တော်ခုတကူကြီးသူများရပြင်စီကိုတဲ့ရဲဖမ်းတဲ့လက်လိုက်ခါထားတယ်မခတ်တော့ဘူးလားဟောကကျွန်တော်ဒီမှာရှိလားရဲရဒီမှာရှိလားကျွန်တော်ကလည်းဖြုတ်လို့ရလားအဲ့လက်ထက်ကြီးပြောင်းလို့လုပ်လို့ရလားသူကရဲရဒီသူကဖွင့်ပြီးမှရပါလေမမငါကြိုးစားမယ်ကြိုးစားလို့ရလားဒီမှာကြီးရေကူးတယ်ရေနစ်တယ်ဟုတ်ရေတရားကျဲတယ်ရေကူးကြဘူးမှပဲရေလေကောင်ရောက်ပြီမဟုတ်လားခြေကူလည်းမကြဘူးလားပြတ်တော့မတက်နိုင်ဘူးလားရေနေတဲ့သူတွေကသူအသက်ရှင်ဖို့ကောင်းကူလားမကူလားမကြိုးစားဘူးလားကြိုးစားပြီးကူးတယ်ကူးနိုင်တယ်လားမကူးနိုင်ဘူးဟုတ်တယ်နော်ကိုတင်ကြောင်းကြတဲ့ကောင်တော့မကူးဘူးလေဟုတ်တယ်လားတကယ်ရင်းနေသူကကူးမှာပဲအဲ့တော့ကျွန်တော်ရင်းနေတဲ့ခင်ဗျားကဟေးဆရာဘလိုကူဒီလိုဘလိုဒီလိုညွန်ပြနေုံနဲ့လွတ်လာဒီရင်းနေတဲ့လူကဘာလုပ်မလဲဒါကြင်ရမှာရင်းနေကနေကုန်းကိုဘာလုပ်မလဲပို့ဆောင်ပေးရမှာတေးတဲ့မှာကကြီးကိုတင်းငင်းကိုပို့ဆောင်ပေးရမှာဟုတ်တယ်လားရင်းနေကနေကုန်းကိုပို့ဆောင်ပေးမှာဒီမှာနေမသိဘူးလားသိမလားသိမယ်ကဲလေတော့လာပြီးမှလက်ပြီးကူတော့ပြီးမှအနားရောက်လာကျွန်တော်လာခဲ့တာအင်းကားကိုလာမကဲတဲ့ကလက်မကဘူးဒီလိုကဲတာကိုဒီကအမှန်ကကြိုးစားမယ်ဆိုပြီးတော့ညင်းပယ်လိုက်ရင်ဒီမှာဆက်နေပြီးတော့ပြေးမယ်မဟုတ်လားလာခဲ့တဲ့လူကကဲတာကိုအသာတကြီးပြုံကြည့်ပြီးတော့လက်ခံလိုက်ရင်ကဲတဲ့လူကကဲပြီးကုန်းကိုပို့ဆောင်ပေးတဲ့အတွက်ကုန်းကိုရောက်လာတယ်ဟုတ်လားရောက်မယ်ရောက်ရင်သက်ရှင်တာသိမှာရှင်းတယ်ရှင်းတာနဲ့သိတာညင်းပယ်တာနဲ့လက်ခံတာနဲ့ဟုတ်တယ်နော်ဟုတ်တယ်ခင်ဗျားတို့ကိုဒီနေ့ဖယားကလောကကြွလာပြီးလူစားလေးကပြီးမှကားရတော်မှာရဲဆက်အတက်ကပြီးမှအဲ့ဒီသွေးတွေနဲ့ခင်ဗျားတို့မွေးတွေကပါတယ်အပြစ်တွေနေ့စဉ်နေ့ကျိုးလို့တဲ့ကာယကံဝစီကအပြစ်တွေကိုအသွေးတော်နဲ့ဆေးကြောပေးတာငရဲကြမဲ့အသက်ကိုဝိညာဉ်ကိုသူ့အသိခံပြီးကဲတာအတိတက်ကောင်းတဲ့ဖယားပဲသွားရှာတော့ဟုတ်တယ်လားကျွန်တော်ကမွေးလိုက်ခြင်းမွေးသူကြီးမွေးတပတ်ကြီးမိမို့တောင်းမကကျူးတဲ့မွေးမိဘနှစ်ပါးတေသူစလို့ကုန်လားဒါကအမြင်ဆုံးဖယားကသူ့မုတ်နေတာတဲ့သူ့ရဲ့ဝိညာဉ်ကိုအဖေကြီးကိုမိဘကြီးမဟုတ်ဘူးလားသူ့ကျေသူစားလို့ကုန်ပါမလားကိုလည်းရလာလို့မနာဘူးတဲ့သွားမှမသိကြောင်းတောင်းပေါင်းတော့နဲ့ဝတ်တာဖော်လို့ဖြစ်ပေါ်လူကအဖြစ်မရှုံးဘူးလားလူပြရချိုးမရှုံးဘူးလားလူပြရချိုးနှက်သေးလားယောက်ျားနဲ့ရံဖြစ်လိုက်ယောက်ျားနဲ့ပြောလိုက်လာစားလေးဒေါ်လာလေးရတော့ကားလိုက်
ဝယ်စားကောင်းတွေဝယ်လိုက်ပတ်စံမရတော့နဗန်းလုံးလိုက်စိတ်လက်စီကိုငရဲသွားတော့လောကမှာပင်မဆင်းရဲငရဲမီးရှံထဲမှာကဘာဆက်ဆက်ခံရမယ်ဆိုရင်ကြောက်တယ်မကောင်းဘူးလားဟင်လောကမှာလည်းပင်မဆင်းရဲတယ်ငရဲတဲ့ကြတယ်ငရဲနဲ့ခန္ဓာကြီးမဖြစ်ဘူးလားဖြစ်တယ်လားဘယ်ကောင်လည်းရတဲ့ကြီးဘလို့အောင်ဒီတရားကိုပြောနေတာလူမြောက်ရလမ်းကြောင်းအကျွတ်တရားလူသွားကျွတ်သွားတဲ့တရားဟုတ်ပြီနော်အဲ့တော့အဲ့ဒါကိုအခုပြန်ချုပ်မယ်ရှင်းပြတာဒီကျွန်တော်ကရှင်းပြတဲ့ထဲမှာမဟုတ်တာတွေပါလားမှန်ပါတယ်လက်မခံနိုင်တာတွေပါလားဘုရားကဒီပါလားဆော်ကားတာတွေပါလားမပါဘူးမှန်ပါတယ်ဟိုခရီးအကြောင်းဘုရားအကြောင်းပြောလားဟုတ်ပါတယ်ဘုရားအကြောင်းပြောလေဘုရားအကြောင်းပြောလေလူအကြောင်းကိုပြောတာခင်ဗျားတို့ကလူသားတောက်ကြပြောအင်္ဂါပြောရလားခင်ဗျားတို့လည်းမဆိုင်ဘူးလားဆိုင်လားအဲ့ဒါဗုဒ္ဓနဲ့ခရစ်ယာန်နဲ့ဟိန္ဒူနဲ့ဆိုင်လားမဆိုင်ဘူးလူနဲ့ဆိုင်တာလူနဲ့ဆိုင်တာလူနဲ့ဒီပါလူတွေယူတယ်အင်္ဂါကျွတ်တောက်ကြကျွတ်မကောင်းဆိုးဝါးတွေလူတော်ခံစင်းတော့မသိဘူးလူစစ်လူမှန်လူဆိုရင်ဘုရားရဲ့ကဲတင်ခြင်းနဲ့ယေရှုရဲ့ကဲတင်ခြင်းနဲ့ဆိုင်တာဟုတ်ပါတယ်ဒီရင်ကြီးပတ်ပတ်လည်းမိရအောင်နေတယ်ကျွန်တော်တို့မိဘကမလွတ်အောင်မယူလုံးနိုင်ဘူးမိသက်စပါးတွေကမိကဝေဆုံးနေပြီအသေးကအသက်ဆိုပြီးပါမိဘလွတ်တဲ့နေရာကိုနေရာမရွှေ့ပေးဘူးလားစာပေရှင်းခေါ်တယ်အင်္ဂလိပ်လိုကဲတင်ကြီးဆိုတာနေရာရွှေ့ပေးလိုက်တာဒီတွေကကိုယ့်ကိုယ်ရောက်နေရာရွှေ့ပေးတာကဲတင်တာမဟုတ်ဘူးလောကီကနေလောကုတ္တရာအတွက်ကဲတင်ပြီးမှပို့ဆောင်မှရောက်မှာမဟုတ်ဘူးလားမပုတ်ဘဲနဲ့ရောက်မလားမရောက်ဘူးကိုယ့်ကိုယ်လာခဲ့တဲ့သူကိုလက်မခံရင်မဖြစ်မလဲလေးပေါ့ဗျာဒီကတည်းကကျင်းလို့ပြန်ပြီးတော့မစင်စားနဲ့ဟုတ်တယ်လားငရေရောက်သွားရင်ဗာနဲ့တူတယ်စိုက်ကြည့်တယ်ရှင်းလို့ပဲလောကီပြေးတော့မှာတော့အဲ့ဒီတိုင်းရှင်းတယ်နော်အဲ့ဒီကတော့နာမရဒီတုံးတဲ့အလုံးထဲမှာတယောက်မှမလို့ခနဲ့လူတယောက်မှပါဘူးဟုတ်တယ်ကျွန်တော်အဲ့တော့တယောက်မှမလို့ကျင်းတာပါတာကိုသူများတွေပါတာကိုမလို့ကျင်းတာတဲ့ကျွန်တော်ကိုယ်တိုင်ကျွန်မကိုယ်တိုင်မလို့ကျင်းဘူးလို့ကိုကိုသိဖို့ရည်ကြည့်တာဟုတ်တယ်ဗျာဟုတ်တယ်ဟုတ်ပြီနော်ဟုတ်တယ်ဗျာအဲ့တော့အဲ့မှာပြန်ချုပ်မယ်နော်ဟုတ်ပြန်ချုပ်ရအောင်နံပါတ်1ဟုတ်ပြီဘာကြီးနဲ့ချောင်းပြီလူဟုတ်တယ်အဲ့ဒီလူကဗုဒ္ဓဘာသာကိုးကွယ်တယ်ဟုတ်တယ်လူမဟုတ်ဘူးလားလူကြီးရကိုးကွယ်တယ်လူပဲမဟုတ်ဘူးလားဟုတ်တယ်နတ်တွေပဲကိုးကွယ်တယ်လူပဲမဟုတ်ဘူးလားဟုတ်တယ်အဲ့ဒီလူကကလားလူပဲမဟုတ်ဘူးလားဟုတ်တယ်အဲ့ဒီလူကချင်းဗမာလူပဲမဟုတ်ဘူးလားဟုတ်တယ်လူမျိုးဘာသာနဲ့ဆိုင်လားဆိုင်ဘူးဒီတဲ့ရဘာသာတဲ့ကိုအော်တိုမက်တစ်ကြောက်သွားတာဟုတ်တယ်ခဏကနာမည်ခံယုံပဲဟုတ်တယ်ပြမကိုယ်ကလည်းဗုဒ္ဓဘာသာဘုရားတရားကသုံးဖို့လောက်ပြောပြမယ်အဲ့ဒါကိုအနဲ့ပြန်ပြောပြနိုင်ရင်10သိန်းပေးမယ်မပြောပြနိုင်ထိုက်ချအခါ1000လုံးရမယ်အချိန်ခေါ်ရလားဟုတ်တယ်ဗျာဟုတ်တယ်အဲဒီကဟုတ်တယ်အဲဒီကဘယ်လိုပြောမှလဲအဲ့ဒါဘာဖြစ်လို့တက်လာလဲငါတို့ကလေးဘွားတွေကမိဘတွေဗုဒ္ဓဘာသာလေးဘုန်းကြောင့်သွားလိုက်သွားတာပဲတရားနာဖို့သွားတာလားမိဘခေါ်လို့သွားတာလားကလေးဆိုတော့တရားနာဖို့လားတရားနာတဲ့ဆောတာဘယ်ဟာကမို့လုပ်တယ်ညောင်ကူမဆောက်ဘူးလားကျင်းကမာလကပြေမတက်ဘူးလားကျင်းကတရက်ပြေမတက်ဘူးလားကျင်းကအကုန်ကူးတာပဲမောပြီးတရားနဲ့နာပြီးဆွမ်းပြေတော့ဆွမ်းဘုန်းကြီးဆွမ်းလာပြီးတော့နားတဲ့တခါဓမ္မတွေမကြွေးဘူးလားငါတို့လည်းဘိုက်ကောင်းစားကြလာတာပဲဒါနဲ့ချိန်ကုန်သွားတာဒါနဲ့နားကတော့အဲ့ဒီအောင်မကြောက်ဘူးလားကြာလာတော့နားယူသွားလာတော့အလွတ်ကမရလာဘူးလားကြာလာအတိတ်ပြတိလားရှင်းလို့ရတော့ဘောကြတယ်မသိဘူးဒီနေ့ကိမသိတတ်တာကြီးတာအသက်ကြီးပြီးအချိန်မသိဘူးဆက်ပြောတော့တယ်ကျွန်တော်ရှင်းလိုက်ကြကလေးတွေဖြူစင်လိုက်ကြယူစားလိုက်ကြပြောတာကြီးမှမိုက်တာကလေးတွေကလေးကြီးမတတ်ဘူးကြီးတွေမတတ်ဘူးလားကြီးမမျိုးတွေညံညံပြန်ညံသွားတယ်လူကြီးတွေကထွက်တာကလေးတွေကမထွက်ဘူးဘာလို့အသေးတွေကနှလုံးသားကကြာလေးလေးကြီးလာလေးလေးအပြစ်ကပို့ပြီးတော့လှုပ်တက်လာလေးလေးဟုတ်လားခုနကပြောလို့လူဆိုတဲ့အတွက်မွေးလာတဲ့ကရုပ်လို့ခေါ်တဲ့ခန္ဓာမပါလာဘူးလားနာလို့ခေါ်တဲ့ဝိညာဉ်မပါဘူးလားပါတယ်ရုပ်ပဲမပြီးနာဝိညာဉ်မပါအသိမွေးတယ်ပြောတာကိုဟုတ်တယ်အဲ့တော့မွေးပြီးရင်အသက်ရှင်နေတယ်တနေ့သိမှာပဲမသိတဲ့လူရှိလားဟုတ်တယ်သိသွားရင်ဒီရုပ်နဲ့နာနဲ့ကဘာဖြစ်လဲကျင်းသွားပြီးဖွက်ထက်သွားမှာဟုတ်ပြီခန္ဓာကိုယ်ဖြစ်တဲ့မြေကြီးကလာတဲ့ရုပ်ကမြေကြီးပြတ်သွားတယ်ဝိညာဉ်ကခရကမှုတာဘယ်ရစီပြတ်သွားမှာမသွားနိုင်တော့ဘူးခုနကပြောတဲ့ကာယကဝစီကမနောကအပြစ်ဗီဇမွေးရပါအပြစ်တွေကြောင့်အပေကိုသွားလာငရဲကိုလာရတော့မဟုတ်ဘူးလားရှောင်လို့ရသလားရှောင်လို့လက်ချိုးလို့ရလားကဲတဲ့လူရှိသလား
ကဲနိုင်တဲ့လူရှိလားကောင်းကြီးအောင်မြေကျိုးပေါ်မှာထိုးတခင်ယေရှုနာမကလွယ်ပြီးကြံတယ်ဘယ်သူမှမကဲဘူးကဲဒီရှင်လို့ခေါ်တာအဲ့ဒါကြောင့်ကဲဒီလို့ကဲဒီခေါ်တာအရင်ကကြော်ဆိုရှင်မဦးတင်မောင်ဘွဲပေးတာအနုပညာထူးထူးလို့ဘွဲပေးတာအဲ့ဒါကျွန်တော်စဉ်းစားလို့ခဲ့တာတတ်တယ်မှာစစ်တိုက်တာထူးထူးလို့တက်ဆော့တန်တန်လို့ထူတာဘွဲပေးတာစစ်တိုက်ပြီးတော့မှဒီဘောချင်းကောက်ရုပ်ကိုလည်းပေါ့ပေါင်းနေတဲ့ကောင်ထူတာဘွဲပေးပဲပေးတယ်ဘာတွေကငွေကြီးကိုပေါ်ကားလို့ပဲပေါ်ပါမယ်အဲ့တော့ဒီငါဝလူတဲ့သူကပ်ပြီးဖယားတွေတော့ကပါဟင်းကမြည်ကြီးရဲ့တဲပြင်မှာရှိတဲ့တဲအမြဖယားတိုင်းဖယားတွေကြာယူဝေးခဲ့ပြီဟုတ်တယ်နော်အဲ့ဒီမှာထာဝရဖယားဆိုတာကဒီနေ့သူ့ကိုသူထာဝရဟာထာဝရပြသူ့မှာထာဝရအသက်ထာဝရဘွဲပိုင်လို့ထာဝရပြလို့သူကခေါ်ဝသမုဒ္ဒါပေါ့ကျန်တဲ့ဖယားတွေကိုယ့်ကိုယ်ထာဝရပြလို့ပြောလို့လားဘာလို့ထာဝရဆိုတာပါလဲအစင်အမြဲသင်္ခါရဆိုတာကမတည်မြဲခြင်းကျန်တဲ့ဖယားတွေကလုံးပြည့်နေမှမဆန်ဘူးလားလူမသိဘူးလားသိတယ်လူသိတယ်ခေါ်တယ်ခုံကြီးသိတယ်ခေါ်လားပြန်တော်မူတဲ့ဖေးတာပဲမဟုတ်ဘူးလားဟုတ်တယ်ဘယ်ကြီးကြီးပေးတယ်မပြောဘူးနိဗ္ဗာန်စားတယ်နိဗ္ဗာန်ဒီကြတော့ဘယ်လိုပြောလဲဘယ်နည်းမှမဟုတ်ပါဘူးဝမ်းနဲ့တဲ့နိုင်ရွာဆန်နိုင်ရွာသူဘယ်ကြီးမလို့လဲဆန်တယ်ဒီပြားမင်းကဒီပြောပြီးတယ်ဆန်တယ်ပါဘူးအဲ့ဒီဗီဇာလေကူပြောပြီးတော့နိုင်ရွာဆန်ပါတယ်လားပြန်တော်မူတဲ့သူကဘုန်းကြီးပါပြန်တော်မူရင်ပြောတာဘယ်ကြီးကနိုင်ရွာဆန်ကန်တော်ဘုံတယ်လို့ပြောတယ်နိုင်ရွာဆန်တာသိတာပဲမဟုတ်ဘူးလားဘုရားကြီးကြတော့သိတယ်မပြောဘူးနိုင်ရွာဆန်တယ်မပြောဘူးပရိနိဗ္ဗာန်ပြုတယ်ပြောတယ်သိတာပဲမဟုတ်လားသိရင်ပါဖြစ်တယ်သိရင်ပါပါမသိတဲ့လူကဘာလို့ရလို့လားဟုတ်တယ်ဆရာကြီးတော့တယ်မသာဒီကြီးဖြစ်သွားပြီမသာဆိုတကြိုရမှာပဲဒါနဲ့ဒီနေ့ခါဝရခွဲရတဲ့ဘုရားကသိချင်းမြစ်စုမန်၅ပါးကိုရပြောတယ်နော်မန်၅ပါးဟုတ်တယ်လားဘာမှနေလို့ပြောပါဦးအသက်ကြီးပဲမန်၅ပါးပါနေလို့စနမောကြီးမန်၅ပါးဘာဘယ်မှာရေးထားတဲ့တိုင်းမောပြောလိုက်ရင်မလွဲတော့ဘူးဟမ်ကိလေသာတန်ဒီဘုရားမန်ပြီးစီကခန္ဓာမန်သိချင်းမြစ်စုမန်မြစ်စုမဆိုတဲ့စကားကဘာသုံးနေသိလားအချင်းနေတယ်လေမြစ်စုစကားနှစ်ပန်းမကြဘူးလားမြစ်စုကနှစ်ပန်းသိလားအဲ့အပန်းမွေးကိုသုံးဆောင်ရင်မသိဘူးလို့စာထဲမှာဖတ်ဘူးတဲ့ဒါကြောင့်သိချင်းမြစ်စုဆိုတဲ့စာကိုထည့်မသိတော့အသက်ဖျားစစ်ဖျားမကသိချင်းကိုအောင်ရတယ်ဘာဘုရားကြီးကျင်းကပါလူခွင့်တယ်အတူတူခွင့်ခဲ့တယ်ပဋိသေမစံကြဘူးလားပြန်ရှင်တဲ့ဘုရားလည်းညှို့ဆောင်ပြသွားဆိုယေရှုကဆိုပြီးလူရှိတယ်ဟုတ်တယ်နော်ဟုတ်တယ်နောက်ကျွန်တော်မြန်မာလူစစ်စစ်ပဲနော်မြန်မာပထမမြန်မာနိုင်ငံဘုရားပြောပြမယ်ပထမမြန်မာနိုင်ငံကိုစတင်ထောက်တာကအနောရထာမင်းကြားဘူးနော်ကျန်စစ်သားတို့ငွေယူတို့ငလုံးတို့ပဲတို့စစ်သူကြီးတွေကြားဘူးတယ်အဲ့ဒီဘယင်ကြီးကအနော်ရထာမင်းကြီးကဗကြံမျိုးကိုစပြီးတည်ထောင်တဲ့အခါမှာပထမမြန်မာနိုင်ငံမှာဗုဒ္ဓဘာသာမရှိပါဘူးဟုတ်တယ်ဘာလို့ရှိလဲဘာရှိလဲဘာဘူးပဲလေအကြီးကြီးသာသနာအကြီးနဲ့လက်တွေဘူးအကြီးကြီးနဲ့ကြောင်းလည်းပြောလိုက်ဦးမယ်တော်ကြတယ်အကြီးကြီးဆိုတာတုံးကုန်းကျေကုန်းပြီးလုံးကြီးဟုတ်တယ်ရေကုန်းဟုတ်တယ်လားဟုတ်တယ်ချိုင်းနေပါလေဟုတ်ပြီဒီကောင်မလေးကသူ့ယောက်ျားနဲ့သူမိမိအဲ့ဒီကောင်မလေးကိုအဲ့ဒီကြီးနဲ့တညသွားအိတ်ခိုင်းရပြီဟောဒီကောင်မလေးလားတဲတော်လားဘုထိကပြောတယ်အမေကပြောတယ်ပြောတာပါဘူးဒီကဲမဟုတ်ဘူးဒီကမှကြီးခဏကြီးကြီးပို့လို့လားဒီကဲမဟုတ်ဘူးကြည့်နေတာဒီကိတော့အဲ့လိုလုပ်တာပောက်ကရတွေလုပ်တာဗုဒ္ဓတွေလုပ်တာအဲ့ဘယင်ကမကြည်တော့ဘူးအဲ့ချိန်မှာရေကကအဲ့ချိန်မှာတိရိလင်္ကာလို့ခေါ်တယ်ဒီကဲတင်ရဒီလိုလို့ခေါ်တယ်အဲ့ရဘုန်းကြီးတစ်ပတ်ကြွလာတယ်အရှင်အရဟံလို့ခေါ်တယ်အဲ့ဒါနဲ့တွေ့တော့ဘယင်ဟာရုပ်ရှင်ယူပကာရောသွားလာနေချင်လို့ကြည်ညိုတရားပေါ့ဘာကိုပဲလဲကိုတော့ဘာကိုပဲလဲကျွန်တော်တို့ကဗုဒ္ဓဘာသာကိုပဲလဲဘာဗုဒ္ဓလည်းထေရဝါဒဘုရားဘာသာရှင်မျိုးရှိတယ်နော်သိရသိလားရှင်မျိုးဘာလို့ပေါ့နော်ထေရဝါဒကိုပဲဘောချလို့အဲ့ဒါပဲပါလေအဲ့ဒီဥစ္စာဆောင်ပြီးကျမ်းမာရေးမှာပြည့်တယ်ဒီ
တီယိုမှရှိတယ်ဒါနဲ့ဘယင်ကလည်းသဘောကျပြီးမှသွားအကြီးကြီးတဲ့အကုန်လုံးဖြုတ်ထုတ်တတ်အကုန်တတ်တာအဲဒီပိဋကသုံးမှုကိုမနုခါဘေးစပါသွားပြီးလက်ဆောင်တွေရွှေငွေတွေအများကြီးပေးပြီးမှလက်ဆောင်ပေးပါသွားတောင်းတာဟိုကမပေးဘူးပင်ကောင်းကြီးပြီးမပေးတာနဲ့ကြာစစ်သားကတွေဘယ်လိုပဲကြောင်းပြီးစစ်တက်ကြီးသွားတိုက်ပြီးတင်းလာခဲ့တာဘုံကြီးအပါတစ်ထောင်လည်းပေးလာခဲ့တာအဲ့မှာဒီဗမာပြည်ချက်ကိုဘုရားဘာသာချရောက်လာ17ရာသူလို့ခေါ်တယ်ခု27ရာသူနော်အဲ့ဒါကတမိုင်းကြောင်းအင်္ဂရဟုတ်တယ်လားဘောရမမြတ်စွာဘုရားသူလူနာမရပါတယ်တိတ္တသူ့ဖေနာမရသုဒ္ဓနာသူအမေရမေရောပါရဒီတမန်ကြောင်းတော့မရှိဘူးလားစောင်းမပြောအောင်ရှင်တဲ့ပြောတယ်ကြောင်းပြောလို့ခင်းတဲ့တဲ့ပဲတဲ့ပြောဟိုကျွန်တော်တော့သဘောကျတာလေဒီတွင်ကြောင်းတော့ကဲပြောမယ်ဒီတွင်ကြောင်းတော့မရှိဘူးလားရှိတယ်အနော်မမရှိဘူးလားကပိလဝိပြည်မရှိဘူးလားရှိတယ်ဘာမှဒီထဲမှာအိန္ဒိယထဲမှာရှိလားအိန္ဒိယမှာရှိလားဘယ်မှာပေါ့တာလဲခင်ဗျာဟုတ်တယ်ဒီတွင်ဖြစ်ဟုတ်တယ်လားမဟုတ်ဘူးယေရှုဒီမှာယေရှုဘုရားပါလက်စတိုင်းမရှိဘူးလားအရှိလည်းပဲခွဆွဖြစ်နေတာလေယေရုရှလင်ဘက်တလင်ကပ္ပမီဘုံကဗမိုင်းမှာမြို့တွေအထင်ကြီးရှိတယ်သူတို့ဝင်ခဲ့တဲ့နေရာသူတို့ဒေသစာကြီးကြွမြန်ခဲ့တဲ့နေရာသူတို့တရားဝတ်တဲ့နေရာဒီကဘာမှထင်ရမရှိဘူးလားရှိတယ်ဘောဓမကိုဘယ်သူမြင်ဘူးလဲယေရှုကိုဘယ်သူမြင်ဘူးလဲမြင်ဘူးယေရှုအကြောင်းကိုဘုဒ္ဓဘောဓမမြတ်စွာဘုရားအကြောင်းကိုဘုဒ္ဓခွင်ကျမ်းကမပြောဘူးလားဒီနေ့ကပကတဏီကျမ်းကမပြောဘူးလားပြောတယ်ဒီကိလူတွေတွေ့ဘူးလို့လားအဲ့ဒီကဲတင်ချေထာဝရဘုရားအကြောင်းကိုဘုရားရှင်နှုတ်ကပတ်တော်ကျမ်းစာကမပြောဘူးလားခရစ်ဝင်ကျမ်းလို့ခေါ်တယ်ခရစ်ဝင်ဘုရားဘုဒ္ဓဝင်သူတို့ရဲ့သမိုင်းကြောင်းတွေကိုမှတ်တမ်းတင်ထားတာဟုတ်ဘူးလားအဲ့ဒါကိုလာပြီးမှငါတို့ဘာမှလူမျိုးကဗုဒ္ဓပဲဖြစ်ရမယ်ဆိုတာမှန်သေးလားအစိုးရတွေပြောတာပြည်တွင်းဖြစ်ကိုအားပေးပါလို့မပြောဘူးလားပြည်တွင်းဖြစ်တဲ့ဘုရားရှိလားယူဒိန်းတို့ခဏပြောတဲ့အစိမ့်ဖြစ်တဲ့ဘာရှိတယ်နတ်ပဲရှိတယ်နတ်တွေကြောင်းလေးလာဘူးလားနတ်ဗနာဘယ်လောက်ရှိလဲတေချာမတာနတ်ဘယ်လောက်ရှိလဲမသိလို့အဲ့ဒါဘုရားနဲ့နတ်ဘယ်သူကကြီးတော့နတ်ကကြီးနေတာဟုတ်ပါဘူးတကယ်တမ်းကြီးတာကဘယ်သူကကြီးတော့ဘုရားကကြီးတာဟုတ်ပါပဲနတ်ကကြီးတယ်တော့ပြီးတယ်ဟုတ်လေဘုရားကကြီးတာဘုရားကကြီးတာဘုရားစင်မှာဘုရားမရှိလားမရှိဘူးနတ်စင်မှာဒီစင်ညာရှိတယ်ဒီဘာကကြီးကြက်ပေါင်းကြီးဟုတ်တယ်လားဘယ်သူကဥစားဖို့ပြီးနေလဲနတ်ကဥစားပြီးနေကြတယ်မလေးလုတ်သေးတာကမလေးတဲ့ဗာလဲလက်နဲ့ကမလဲစားနေတယ်နတ်ကတော့ဒီကြိုက်မြတ်ယူတိုက်လေဆရာကြိုက်လေဟုတ်တယ်မြတ်ယူဆိုင်လေဆရာအခုတော့မြန်မာနိုင်ငံမှာအုပ်ချုပ်တဲ့သမ္မတအခုသမ္မတနာမည်ဘယ်လိုလဲဦးဝင်းကြီးကဒီမှာရှိတဲ့လူတွေအားလုံးရဲ့ကျွန်တော်အပါဝင်အားလုံးရဲ့အဖေရင်ခောက်ခောက်ဆိုရက်ွက်တွေကဥက္ကဋ္ဌဆယ်ဦးကြောက်ကြလို့လေလားလူလားဘာဖြစ်လို့လဲသမ္မတကအဖေဖြစ်နေလို့အမြင့်ဆုံးဖယားထားဘူးလားဘုရားကအဖေရင်ဖြစ်နေရင်အဲ့နတ်ကိုကြောက်ကြလို့လေလားနတ်နေတဲ့အိမ်ကရွာထိပ်မှာမရှိဘူးလားခင်ဗျားတို့ရွာထဲအိမ်လောက်ရှိလားငိုဆုံးမအိမ်လောက်ရှိလို့လားဒီလောက်တော့သေးသေးလေးတိုက်ကျွတ်ခင်မှုတော့ပုတ်ထားပြီးကုန်ထားနေအိမ်ကြီးနေတဲ့လူကအိမ်သေးသေးတွေကိုသွားလုံးနေတာဟုတ်သေးလားဖယားရှိရင်ရပြီလေဖယားရှိဖယားဂုံတော့ဖယားတော့ဂုံတော့ချုံလုံးနေဟုတ်ဘူးလားဂုံတော့ချုံလုံးနေသူတို့ဂုံလေးကောင်းချုံနေအောင်မကုန်ရမရှိဘူးအိမ်ရမှာပဲကျွန်တော်ရားတွေထဲတော့ဒီလုံးကတော့ကျွန်တော်မှမေးရှိတယ်ဖေးရှိတယ်အဲ့ဒါပဲယူနေဘုရားတွေနတ်တွေလေမဟုတ်ပဲလို့တော့မဟုတ်ပါနော်ကျွန်တော်မေကမွေးခဲ့လို့ကျွန်တော်ကြီးခဲ့တာကျွန်တော်ဖေကပြတော့မလို့ကျွန်တော်လူခဲ့ခဲ့တာနော်ကျွန်တော်နော်ခပြအမေဖေကိုလူကမွေးဘုရားမွေးတာတွေထဲဒါအဲ့ဒါတွေကျွန်တော်လို့ပြောပါဦးငါလည်းညောင်းမိခိုင်အောင်ခိုင်ပြီးပြောမယ်ကျွန်တော်ဆိုင်ကိုယူပြလိုက်ဦးမယ်ရဒီပြမလားကဲခင်ဗျာအမေဖေကိုလူကမွေးတော့အဲ့ဒါအဖိုးတော်ရဦးရထွက်လာလားမွေးလေကြီးရထွက်လာကြီးကနေမွေးခဲ့တာလို့အမေခင်ဗျာမိဘကမွေးတယ်ကျွန်တော်မိဘမွေးတယ်ဟုတ်တယ်နော်ကျွန်တော်ရဲ့အမေဖေကိုကျွန်တော်ရဲ့အမေဖေဖြစ်တဲ့အဖိုးဖွားမမွေးဘူးလားမွေးတာပါအဖိုးဖွားတို့ရဲ့အဖေအမေဖြစ်တဲ့အဖိုးဖွားမမွေးဘူးလားမွေးတာပါမြန်မာကတော့ဘိုးဘေးဒီဖြစ်
မရှိဘူးလားဘယ်ရဖြစ်လို့ပြင်မှာမသိဘူးပြောနေတာကိုကတော့နော်ဒီလိုတော့ပြောလို့နော်ဆက်ဘယ်မှာမွေးတာလဲဒီနေ့ဒီရမွေးလို့ပြောပြီးမှအခုလည်းအကျန်းတော့ပြောပြီးပြီအဲ့ဒါလေးပြောတော့ဒီကလာနားတော့ဆရာမနော်ဘယ်ရနားဆောင်မှာဒါမှနားမတော့ဘူးတဘောပေါက်လာဘူးတောင်းကိုရတယ်မတည်ဘူးလေခုမှကျွန်တော်တို့ကဟိုညာဘယ်လဲတော်လောက်ဖြစ်တာအဲ့တော့ကျွန်တော်ကပါလေမွေးတွေကစားလာတဲ့ထမင်းကိုတန်းတန်းနေသေးတာဟုတ်တယ်။ငါပြောပြီးပြီယထာဘူတာစားထွက်တဲ့ဘူတာကနောက်ကြတာဟိုစိုက်တဲ့ဘူတာလည်းနောက်ကြမှာပဲ။နောက်ကြမှာပဲဟုတ်တယ်။ကားသဘာဝအထွတ်မြန်တယ်ဆိုရင်အဝင်မြန်ပါလား။အခုလည်း7နာရီစားပဲပြောတယ်9နာရီလည်းမလား10နာရီလည်းမလား7နာရီ10နာရီခွဲလောက်မှဒီဘောရောက်လာပြီးမှ7နာရီတနာရီကြော်ကြော်လေးကြာသေးတယ်ဗိုက်စားပြီ။စားချို့ကတော့လည်းပါစားညနေကြက်တော့ပြီ။ချက်ပြီးဟလာကျန်တာပြည့်ပဲဆရာအလကားစားတာပါကျွန်တော်ပြောမယ်အနာတော့မထားပါဘူးအဲ့တော့အစားတောက်ကူဦးစားပေးတာအဲ့အစားတောက်ဆိုတာကခန္ဓာနဲ့ဆိုင်တာမဟုတ်ဘူးလားအသက်ဝိညာဉ်ကတရားနဲ့ဆိုင်တာမဟုတ်ဘူးလားအခုပြောနေတာကခန္ဓာအတွက်လားလောကုတ္တအတွက်လားလောကီအတွက်လားခဏလေးစိတ်ကြည့်ဦးကျွန်တော်ပြောပြီးပြီကိုယ်ဆိုင်ကိုဝင်တယ်ဟုတ်တယ်မတ်တက်ကြီးရပြီးပြောအောင်အမြုပ်ထောင်ပြောတာတော့မစားမမောသေးဘူးနင်တို့ရာခိလို့ထိုင်နှားထောင်တာကပိုက်စားလိုက်တာဆိုတော့ကျေးဇူးတော်တင်ပါလေတတိပေးတာပြောတာဒါလည်းဟောရှိလေငါစားတယ်လည်းပြန်ကြည့်ရပြောနော်အပေါက်တာပေါက်ပြောပြပေးတာပါဟုတ်တမင်္ဂလာကျွန်တော်သိတယ်ငါနင်းတဲ့ကိုသိတာပေါ့နင်တို့ကငါ့ကိုမျက်နှာကြည့်နေငါဟိုဟီးရိုးကိုစမ်းကြည့်ဘူးဟုတ်လားမကြည့်ပါဘူးဆရာမင်းရောက်ဆောင်နေတာဒီတော့ညနေပါလေဟုတ်ပြီပြက်ပြီဆိုရင်တော့ညီကုန်းချောအောင်နော်ကျွန်တော်3ခါလောက်ညီကုန်းထုတ်တယ်ရိုးရိုးတော့ထုတ်တယ်3ခါလောက်မှညီကုန်းတစ်ခါထုတ်နေတာရောသူကတခါထုတ်နေတာဒါပေမဲ့ဆရာကျွန်တော်တော့ညနေကြောက်ရင်အင်းသားနဲ့အောင်ပါဒါနဲ့ရွာလို့ပါရွာအချုပ်ဆိုင်ဒီပါပါလာလေးကိုဟောပြောပြလို့ရှိရင်တဘောပေါက်လာပါလိမ့်မယ်အခုပြောလိုက်မယ်အဲ့ဒါလေးပြောပြီးသမီးစားရအောင်နော်အကျွေးမထားနဲ့ဟုတ်ကဲ့ညနေသမီးစားပြီးခဏနားမယ်နိုင်ပွဲလောက်ပြန်စားမယ်နော်ဟုတ်စိတ်ဝင်စားလားစိတ်ဝင်စားပါဝဇာတော့မြင်တာလည်းစိတ်ဝင်စားတယ်မပြောနဲ့အဲ့ဒါအိမ်မှာသုံးရတာဟုတ်စိတ်ဝင်စားတယ်ဆိုရင်ပြန်လာပြန်လာတော့မယ်နော်တန်ဖိုးဆိုတာတန်ဖိုးထားတယ်မှတန်ဖိုးကြီးဆရာကျွန်တော်တန်ဖိုးရှိလို့ကျွန်တော်လာတာနော်ဟုတ်တယ်ကျွန်တော်မှချိုးသားရှိတယ်ဝတ်သားဘုရားတို့ဒီလိုပြီးလာနာတော့ပြီးတာတကယ်ကျေးဇူးတင်တယ်အဲ့တော့အာနာလေးကကျွန်တော်နည်းနည်းပြန်ခဏပြောလို့သိသိကြရင်တော့ပြီးမှမဟုတ်တော့ဘူးဒါနဲ့နည်းနည်းဘောတရားလေးပေါက်သွားအောင်ပေါ့ဟုတ်တယ်လားအဲ့တော့ခဏကပြောလို့ပေါ့လေလူတယောက်ကလောကထဲမှာလူရည်လို့ဖြစ်လာပြီဆိုရင်သူ့ရဲ့နီးစပ်ရာအတိုင်းဝမ်းကျမ်းမှာပဲအသက်ရှင်ကြရတာကိုဟုတ်တယ်အမေဖေဗုဒ္ဓဘာသာတိုင်းဝင်တွေကဝေးလာတဲ့ခါမှာလည်းဗုဒ္ဓဘာသာဝင်ဖြစ်လို့ခရိယန်တွေမှာအိမ်တွေထဲမှာမွတ်စလင်မှာနီးစပ်ရာတော့ရောက်သွားတာပဲမဟုတ်ဘူးလားဟုတ်တယ်ဒါနဲ့ကျွန်တော်တို့ပြန်စဉ်းစားဖို့အရေးကြီးတာကကိုနှစ်ချီတွဲလုံးနဲ့ဘောင်းမီတိုနဲ့လမ်းပေါ်မှာဝေးတန်းလန်းနဲ့သွားတဲ့အရွယ်တွေမဟုတ်တော့ဘူးရှင်တုံတရားနဲ့အတိတရားနဲ့သုံးသပ်ပြီးဆုံးဖြတ်ရမယ့်အရွယ်ရောက်လာပြီဟုတ်တယ်အခုလည်းမသိအောင်လည်းမသိအရင်ကလည်းမသိတော့မလို့ပါနဲ့မြန်မာစကားတော့တန်ဖိုးရှိတယ်ဘူးတလုံးဆောင်ဦးအောင်အခုတော့မေးလိုက်တာဘာမှမသိဘူးဘာမှမဖတ်ဘူးဘာမှနားမလည်ဘူးခင်ဗျားတို့ဘယ်တော့မှမစင်းရဘူးဒါနဲ့ရဲတော့သွားမှသိကြတယ်ဟုတ်တယ်အရှိရတကအရှိရတဲ့ရောက်သွားမှကြောက်လို့ဒီတကားကြီးပြောရတာဖြစ်ပါတယ်မြေတာစကားလို့ခေါ်တယ်ပညာကနေတာရှိပဲဆိုတာရှိတယ်မဟုတ်ဘူးလားငါနေတာကျွန်တော်တို့ညီကညီကိုနေလေဟိုမှာ3ယောက်ကချောင်းနေတာရန်လူတဲ့ကောင်ကသူကအကိုကြီးနေကိုချောင်းရတော့မင်းနော်ဟိုအကိုတို့သူပြောတာပေါ့မဟုတ်လားသူကန်ကန်ပဲပဲတည်တည်ပညာကနေတာကြီးမချစ်ရင်သူပြောပါမလားဟုတ်ကဲ့ဒါဆိုဒီနေ့ဒီလိုပွဲလုပ်ရတဲ့အဓိကအကြီးပဲတက်ကတန်လျာကငရဲကလွတ်စေကြည့်လို့တိတိချင်းလို့ကျွန်တော်တို့ကတော့မကယ်နိုင်ဘူးကဲတဲ့ခင်ဗျားတို့ကျွန်တော်တို့အတူတူပဲဘိစားချင်းဘိန်းကလုံးပို့ထူတာတော့မဟုတ်ဘူးထူလို့လည်းမရဘူးသူလည်းအပြစ်သားကိုလည်းအပြစ်သားသူလည်းလောကီသားကိုလည်းလောကီသားဒါနဲ့အဲ့ဒီလောကီသားသူချင်းချင်းကမသိစုကြော်သွားသိစုပေါ်စားမသိတော့ကတော့ကြော်သွားနေတာအခုသိဖို့အတွက်သိရတဲ့အခါမှာပေါ်စားလိုက်ပြီအတိတရားနဲ့အရှိတရားမတူဘူးဟုတ်တယ်နော်အတိတရားဆိုတာတရားတွေမကောင်းဘူးလားကောင်းလားကောင်းတယ်မသိဘူးလားသိလားသူလည်းတန်းမကောင်းဘူးလားကောင်းပါမသိဘူးလားသိလားဘာမဆိုအတိတရားရှိတယ်မဟုတ်ဘူးလားအတိတရားပဲဖြစ်တယ်အရှိတရားကပိုင်ဆိုင်တာပေါ့လားဒီထွေးသိန်းပေါင်း1000ထောင်1500ပေါင်းမယ်တော်နော်သိန်းပေါင်း1500ရမယ်မသိဘူးလားဒါနဲ့ပိုင်ဆိုင်ပြီ
但是间的西的呀，肚子啦。但是老年的老个人做不对，西的的西边嘛，西的那时候这个西部没留啦。也他西的干嘛？人们为啥路？原来嘛可能把路阿妈感觉记住，西他不没留啦。有比过，那个把他天的龙王山。老个嘛西的，米种培养的个，这培养西的路，就是把路标的培养西的。锅渣吧，路标的偏激，酒渣的呢，锅渣的多啦，不丢嘛帮助家不来了，妈妈也是嘛，不丢嘛帮助家不来，现在乡人的乡没西的，帮助，这个差别他们把啥呢呀？其他把穷呢，就面个来追呀的来，抽别的没了，哎那个这个酒渣比龙没就龙的路亚了，哎呀不，那你看他的第一看，别，做的那的以前路多干嘛，喏。我这个别的呢，你现在就是那个一个别的呢，这个如果吃了干了以后，我就在不吃了嘛没呀啦。tu年啦收回嘛的，你两年的呀，一年的呢干的，tu年啦给的嘛的，给的 baby 米边路的呢呀，一边路的呢呀，我上边嘛，那给的你看下来，技术比啦看下来好不啦？他叫弟弟呀，就是吃不高呢，吃来吃家吧的，那个弟弟呀都弄对的。如果咱说西地亚不对的，俺的西地亚个咯，第二天咯，年年白嘛标没，俺的结束都别个把奖给的嘞，把别个都个给的记录考了嘞，这个用钱不露皮么嘞，这个来看也不露皮么嘞，阿咱呢一话嘞嘛要比爸爸嘛个喏，最后别个啥东西，是啊，老公只要啥到的嘞，苏当 baby 嘛，就们那边你看那哪样？这下做做，这下做做。啥啥别苏当没，地区会，那他们啥毕业了，喏，现在我这个拼的啦，记住了，现在啦，我记住定了，我也定了，这个定了啦，我上面那就定了啦，他说这个定了，说他们啥毕业没点嘛呢，年年来真那个嘛，现在如果没吃苦所以呢，不别个比没所以呢，比面那有点没几年，面点，啥来着点的，好比喏，现在都没在身上，我这么查来所以呢。这个路途中好吧，路呢，把人家的没去的，地家里的地啦，地皮上吃地呀，喏，啊这个，老几个呢，老个的，那当年啊，一点咱们有的，这个一点一点，谁吃呀的，包括个饭菜是不对，啊，你两那个，小个呢，就是呀，路多就多的两个那个，咱要变了去把的，你那边没变了嘞，那就吧，我那路上去的就那个吧，咱就讲过来。咱这个话，这个把咱就的，阿鲁卡拉鲁啦，我本来就阿鲁卡拉鲁啦，鲁啦看那阿个别是鲁卡拉阿鲁卡好了。那个呢，这个吧，这边你比如说，各种各样的，上面下的的是那个家路家不孬，然后我来当孬。也是没办法，只能阿妹，去倒嘛的，所以阿妹说的，这边啊，只能就看。比说嘛，比说嘛，是不孬，那阿龙阿妹阿妹就家，看那不孬，没这样了，这样。嘛，只能阿有啥样孬。哈利路亚，这就给你们写，你们的三万三月过了些，也毛着都要知道了，啥东西要是带嘛嘛，来到个3月刚进别的那了，对吧？你过了些，就这样的，我说什么的呀？哦，过了些冬天别到。咱们要分家别到过了些，过了些大鸡，像一年过嘛呢，都吃不上我，都比别的那个不多，将来拿嘛的情况嘛的。现在加到这个，加到那个把多点啊，都苦死带过来过了些，过了一大堆家的过了些，拿来那个哦，人家拿面洗尿过了些，都提会比话，你找过了些，那话都晓得的。我发家过来3年比罗比过了些，前那一秒过来过了些，那我就看了嘛的。我过了些啊，刚过了些电视电视过来有几个的，我发家你过了一年拿了淘气的过了些，电视电视过了些，这米鸡过了些大鸡老上边到3秒的，我过了些那我就3年安那嘛的，我啥东西啥不是带嘛的过些，大的米罗要是带的。为你公安的，大家公安批示吧，你找过来去了，我就安那个干嘛？把你老大了也修不着，那么多天就是说是要干嘛？OK？阿门。